ူမား energy asia sign အနေနဲ့စီဆိုင်နဲ့ကျွန်တော်လုပ်ဖို့ရှိတယ်လုပ်တဲ့အခါမှာကျွန်တော်ပုံစံမျိုးစုံနဲ့ကျွန်တော် marketing ဝင်ဖို့ကြိုးစားနေတယ် JB ပဲဖြစ်ဖြစ်ပတ်ဖို့တိစောက်တာလည်းဖြစ်ဖြစ်ဆွေးရတဲ့ပုံစံတွေကျွန်တော်တို့ကြည့်ရအခုလောလောဆယ်ဘူမားမြန်မာအနေနဲ့အတွေ့အကြုံရှိတာတော့ကျွန်တော်လက်ကားစည်းဘွက်တော့ကျွန်တော်အတွေ့အကြုံများရှိနေပြီပေါ့နော်အထင်ကျွန်တော်ရှိနေပြီအဲ့ဒီမှာတော့အဲ့မှာလုပ်တဲ့အချိန်မှာကျွန်တော်တို့ဒီလေးလာပြီးတော့တော့ wholesale market မှာတော့ကမ္ဘာစီးရေနံတက်ကြောင်မျိုးကြည့်ပြီးတော့ဟိုတက်တာကြတာလေးတော့ကျွန်တော်အများကြီးတွေ့ရတယ် complete တွေအများကြီးဖြစ်တယ် retail market မှာတော့ကျွန်တော်တို့လည်းဒီ relevant and complete တွေတည်းရှိရပါတော့ဝင်လာတဲ့အခါကျရင်ကျွန်တော်တို့ကတော့အများဆုံးဟိုဒီ service တွေကိုအကောင်းဆုံးပေးမယ်ကျွန်တော်တို့ဒီနောက်ဆုံးဒီမှာတော့ဈေးပဲပေါ့နော်ဈေးရဲ့ quality ရဲ့ quantity ရဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကောင်းဆုံးပြအောင်ဈေးကွက်နဲ့ compete လုပ်မှာအဓိကတော့အိမ်ချမ်းကြီးဈေးကုန်ပေါ့နော်ကျွန်တော်တို့အဲ့ကောင်ကတော့ကျွန်တော်တို့အဓိက challenge ပေါ့ဒီတခြားနိုင်ငံတွေဝင်တဲ့အခါမှာကျွန်တော်တို့အရင်ဆုံး market research တို့ဈေးကွက်တိနာမှုလုပ်တဲ့အခါမှာဒီတိုင်းစောက်ပြီဆိုရင်လည်းကျွန်တော်တို့ညီတီတီလေးနဲ့မြောင်ကျွန်တော်တို့ရဲ့ဒီလက်မှတ်နဲ့ပြမရမယ်ကာဝေးတွေရှိရမယ်ယူရီးယားချေရမယ်ပြည်နဆောင်ဘယ်လောက်ရှိရမယ်ဆိုတာတွေရှိရပါတော့အဲ့တော့အချင်းကျွန်တော်ညီချေချေလိုတာပေါ့ညီချေလိုတဲ့အတွက်ကျွန်တော်တို့အဲ့ဒီကကျွန်တော်တို့အဓိကပြဿနာကိုပြဿနာတစ်ခုလည်းရှိရအဲ့တော့ကျွန်တော်စောက်ပြီးတော့ဝင်တဲ့အချိန်မှာဒီအခုဒီလည်းဝင်စည်းလုံးနေကြရဲဆိုတော့လည်းကျွန်တော်ဒီဈေးတွေအများကြီးနေတော့ကျွန်တော်တို့ယင်းဒီမြုံနံရမယ်ဟာကျွန်တော်နောက်ပြီးတော့ဥမာအနေနဲ့ယင်းဒီမြုံနံတဲ့အခါမှာဒီကျွန်တော်တို့ဒီ site design ကိုကျွန်တော်စောက်ပြီးဆိုရင်ဘယ်လောက်ယင်းဒီရမယ်ဆိုတဲ့အားတွေကျွန်တော်ရှိတယ်။အဲကောင်ကလည်းကျွန်တော် international standard တိုင်းကျွန်တော်တို့ကလုပ်မယ် safety standard တိုင်းလုပ်မယ်ဆိုတဲ့အတွက်ယင်းဒီမြုံနံကကျွန်တော်လည်းလည်းပုံများမယ်ပေါ့နော်။အဲတော့ဟိုဒီလိုမျိုးယင်းဈေးကလည်းကြည်ရင်းနေမှုတွေလည်းများတဲ့အတွက်ဒီအားကိုကျွန်တော်တို့ဘယ်လိုပြန်ပြီးတော့ကျွန်တော်တို့ရဲ့ investment တွေကပြန်ပြီး return ရမယ်ဆိုတဲ့အားလေးကကျွန်တော်တို့အကြီးဆုံးချက်အရဆိုတော့ကျွန်တော်ထင်တာပေါ့နော်။ဒီကေရီကျွန်တော်ခွင့်ရရမယ်ဆိုရင်တော့စီစာရင်ကျွန်တော်30 40 50တခုခုပေါ့နော်။ဒီဘလောက်မြေမြေရမယ်ဆိုတော့ဒီ market ကနေ send ပေးတယ်ကျွန်တော်ချက်ပြီးလို့ရှိပါတယ်။ကျွန်တော်တို့ brand ကို market ထဲမှာပေါအောင်တော့လုပ်ဖို့ညာစ조사နေတယ်။ဖြစ်နိုင်တော့အများဆုံး2019လောက်ကျွန်တော်ဖြစ်နိုင်လို့ကျွန်တော်조사နေအောင်ရှိတယ်။ဒါပေမဲ့ဒါလည်းခံမှန်းကြည့်ပေါ့။